အားလုံးမင်္ဂလာပါ JDC ကမြင်နေပါကျွန်တော်တို့ဒီပြီးခဲ့တဲ့တစ်ခေါက်ဒီကျွန်တော်တို့ကSpring ORM ကိုသုံးပြီးတော့ Spring based application တွေကိုJPA ဆိုတဲ့ feature ကိုဘယ်လိုမျိုးထည့်လို့ရအောင်သုံးမလဲဆိုတာကိုကျွန်တော်လေ့လာခဲ့ပါတယ်ပေါ့နော်ကျွန်တော် application ကိုရေးသားတဲ့နေရာမှာကျွန်တော်တို့တွေက XML ကိုသုံးပြီးတော့ configuration တွေကိုရေးသားခဲ့ကြပါတယ်ပေါ့နော်ပထမဆုံးဒီထဲမှာကျွန်တော်တို့က component scan တွေထည့်တယ်ပြီးလို့ရှိရင် data source beans တွေကို define လုပ်တယ် entity manager factory beans ဆိုလည်းကျွန်တော်ဒီမှာ define လုပ်တယ်ပြီးရင် transition manager ကိုလည်းကျွန်တော်တို့ဒီမှာသတ်မှတ်ခဲ့ပါတယ်ပေါ့နော်ပြီးလို့ရှိရင်လည်းကျွန်တော် annotation နဲ့သုံးပြီးတော့ transition ကိုသုံးလို့ရအောင်လည်းဒီမှာရေးသားခဲ့ကြပါတယ်ပေါ့Spring Framework မှာဒီလိုမျိုးဒီ XML နဲ့ configuration တွေကိုရေးသားတဲ့ပုံစံနဲ့ရှိတယ်လို့Java နဲ့ annotation ကိုတွဲပြီးတော့ Java နဲ့ annotation တွေကိုသုံးပြီးတော့လည်း configuration တွေကိုရေးသားပုံလည်းရှိပါတယ်ပေါ့နော်ကျွန်တော်တို့ဒီနောက်တစ်ခေါက်ကတော့ကျွန်တော်တို့ Java based configuration ပုံမှာ Java နဲ့ annotation ကိုအခြေခံပြီးတော့ configuration ရေးသားပုံရေးသားနည်းကိုကျွန်တော်တို့ပြန်လေ့လာကြည့်ကြရအောင်ပေါ့နော် Okay ဒါဆိုရင်ကျွန်တော်ဒီထဲမှာ configuration အတွက်ကိုကျွန်တော်ဒီမှာ class တစ်ခုကိုထပ်ရေးမယ်ပေါ့နော် Okay package ကိုကျွန်တော်ရေးလိုက်အောင် package တစ်ခုရေးကြအောင် Spring ဇာတ်နေတာပဲ config ဆိုပြီးပြလိုက်အောင် Okay ဒီ package မှာကျွန်တော်ကapplications ပေါ့နော်class တစ်ခုရေးပါမယ်ဗျသူကတော့ appr-cdi application config ရတယ်ဒါ class name ကကြိုက်တာပေးလို့ရပါတယ်ပေါ့နော်အဓိကကသူ့ထဲမှာကျွန်တော်တို့ကဒီ class ကို configuration ဖြစ်တယ်ဆိုတာသိအောင်ကျွန်တော်တို့တစ်ခုပြောပြဖို့လိုပါတယ် innovation သုံးပြီးဖော်ပြပြရမှာပါ configuration ဆိုကျွန်တော်ဒီမှာရေးထားတယ် Okay ဒါ configuration ဖြစ်ပါတယ်ပေါ့ပြီးရင်ကျွန်တော်ဒီ component scan ကိုလည်းကျွန်တော်တို့သုံးဖို့လိုတယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဒီထဲမှာ component scan ဆိုပြီးတော့မှဒီထဲမှာကျွန်တော်တို့က base packages ဆိုပြီးတော့ဒီထဲမှာတော့ကျွန်တော်ကcom JDC Spring ဆိုကြည့်ထည့်လိုက်သူ value တွေနဲ့လည်းပေးလို့ရမယ်လို့ပြောပါတယ်ကျွန်တော်စမ်းကြည့်အောင်နော်ကျွန်တော် value တွေနဲ့ပေးလိုက်တယ် component scan component တွေကို annotation တက်ထားတဲ့ component တွေကိုဒီထဲကနေသွားပြီးယူပါမယ်ဆိုကျွန်တော်တို့ပြောပြတာဖြစ်တယ်ကျွန်တော်ဒီထဲမှာရေးရမှာကလိုတာ data source လို့လေဗျ data source လို့မယ်ပြီး transition entity manager factory လို့မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာtransition manager လို့ပါတယ်ပေါ့နော် Okay ဒါဆိုရင်ကျွန်တော်ဒီမှာ data source ကိုရဖို့အတွက် public data source object ကိုကျွန်တော်ဒီမှာပြန်ပေးလိုက်မယ်data source Okay လောလောဆယ်တော့ chain လာပဲပေးလိုက်ပါတော့သူ့ကိုကျွန်တော် configuration ဖြစ်အောင်ဆိုရင်ဒီထဲမှာကျွန်တော်တို့ကbean ဆိုပြီးကျွန်တော်ဒီမှာ spring bean ဖြစ်ပါတယ်ဆိုပြီးကျွန်တော်တို့ဒီမှာလာပြီးတော့သတ်မှတ်လိုက်data source ကိုပြန်ပေးနိုင်တယ်configuration file ပါပေါ့နော်data source နေနဲ့ကျွန်တော်တို့စစောတော့က XML ထဲမှာဘာလို့သုံးနေတယ်လဲပေါ့နော်ဘာလို့သုံးနေလဲဆိုလို့ရှိရင်ကျွန်တော်တို့က driver manager data source ဆိုတော့သုံးနေတယ်ပေါ့အဲ့ဆိုရင်ကျွန်တော်တို့ဒီမှာလဲ driver manager data source ကိုကျွန်တော်ပြန်သုံးလို့ရတယ်ဗျကျွန်တော်ဒီ source ds driver manager data source ဆိုကျွန်တော်အားလုံးပြီးရင်တော့ကျွန်တော် ds ဆိုပြီးကျွန်တော်ပြန်ပြီးပါတော့ds ထဲမှာကျွန်တော် set sorry driver manager data source ဒီကောင်နဲ့ပြီးလို့မရဘူးကျွန်တော် configuration လုပ်မရဘူးတဲ့ပေါ့ဒီ set url ကျွန်တော် url ကိုကျွန်တော်ပြန်ထည့်ပြရမယ် jdbc mysql ဟုတ်ပါဘူးကျွန်တော်တို့ hsqldb man test ဆိုကျွန်တော်ပြလိုက်ပြီး ds set user ဟုတ်လားကျွန်တော်ဒီနေရာမှာ set user name ဆိုတဲ့နေရာမှာကျွန်တော် SA ကိုပေးလိုက်တော့ကျွန်တော်စောစောကဒီထဲမှာရေးခဲ့တဲ့ configuration တွေအကုန်ပြန်ရေးနေတာပါပဲ
data source အတွက်ကိုလိုချင်တာက driver class name ကိုလိုချင်တယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော် driver class name ကိုကျွန်တော်ပေးရမှာဖြစ်တယ်ပေါ့နော် okay ဒါဆိုလို့ရှိရင်ကျွန်တော်ဒီထဲမှာ ds set driver class name ဆိုပြီးတော့မှဒီကောင်သူ့ကိုကျွန်တော်တို့ပြန်ပေးပြီးတော့ data source ကိုစောက်လိုက်အဲ့လို Bing လို့ရေးထားတယ်သူကဘာကိုပြောနိုင်လဲဆိုလို့ရှိရင်Spring Bing ဖြစ်သွားပြီးတော့အတိအမှတ်ပြုမှာဖြစ်တယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော် entity manager factory ကိုကျွန်တော်တို့ပြန်ယူမယ်ပေါ့နော် public entity entity manager energy factory Bingဒီပြန်ပေးရမှာဗျာပါလဲဆိုတော့ကျွန်တော်ပြန်ကြည့်ရအောင် entity manager factory Bing ဆိုပြန်ပေးရမှာဗျာကျွန်တော်တို့ဒီနေရာမှာတော့ local container entity manager factory Bing ပေါ့နော် entity 1အမေရဲ့ကြီးရအနေကြ011 entity manager factory ဆိုပြီးကျွန်တော်ယူတိုင်းပေါ့နော်ပြီးတော့မှသူစီမှာကျွန်တော်တို့ဘာလက်ခံယူကြလဲဆိုလို့ရှိရင်data source ဆိုကျွန်တော်လက်ခံယူလိုက်လို့ဗျ data source ဆိုကျွန်တော်ယူလိုက်ပါ okay လောလောဆယ်တော့ Jana လို့ပဲပြကြလိုက်အောင်ဒီသူ့ကိုလည်းကျွန်တော်တို့က Beam ဖြစ်ပါတယ်ပေါ့နော် Spring Beam ဖြစ်ပါတယ်ဆိုပြီးကျွန်တော်တို့ကပြန်ပြီးပြောပြပေးရမယ်အဲ့ဒါကျွန်တော်ဒီထိပ်မှာကျွန်တော် annotation နဲ့ Beam ဆိုကျွန်တော်ထည့်ပေး Beam ဆိုသူတို့ကျွန်တော်ဒီ entity manager factory Beam ဆိုတော့ entity manager factory Beam ဆိုကျွန်တော် EMF လို့ပေးပြီးတော့မှဒီမှာ entity manager factory Beam ဆောက်လိုက်ပါတော့ပြီးတော့မှ EMF set data source ဆိုပြီး data source ဆိုကျွန်တော်ထည့်နေပါတော့ပြီးလို့ရှိရင် EMF set persistence unit name ကိုကျွန်တော်ပေးရမယ် persistence unit name ကကျွန်တော်တို့ဒီဘက်မှာထည့်ခဲ့တဲ့နာမည်တိုင်းပဲပြန်ထည့်ရပါမယ် persistence unit name က Spring ORM 1ပြီးတော့မှဒီ EMF ကိုကျွန်တော်က set persistence provider class ဆိုပြီးတော့မှဒီနေရာမှာ hyphenate PRSIS persistent provider ရဲ့ class ကိုကျွန်တော်ပေးလိုက်ပြီးလို့ရှိရင်တော့ဒီ entity manager factory ကိုကျွန်တော် return ပြန်လိုက် okay နောက်ဆုံးတစ်ခုလိုချင်တာတော့ transaction manager လိုချင်ပါတယ်ပေါ့နော်နောက်ဆုံးကျွန်တော်ဒီနေရာမှာ public ရဲ့ transaction managerဒီမှာကျွန်တော် JPA transaction manager ကိုတမ်းပြအောင်လိုက်နေရအောင် JPA transaction manager ပေါ့နော် transaction manager ထဲမှာကျွန်တော်entity manager factory EMF ဆိုကျွန်တော်ပြလိုက်အောင်အဲ့တော့10နာလို့ပြလိုက်အောင်နော်ပြီးရင်ဒီ Bing ဆိုတော့transaction manager JPA transaction manager ကိုကျွန်တော်ပြမယ်ပေါ့နော်entity manager factory နာမည်ကိုပြလိုက်အောင် okay ဒါဖြင့်ကျွန်တော်ဒီထဲမှာကျွန်တော်ပြန်လုပ်ဖို့လိုတာကJPA transaction manager TX JPA transaction manager entity manager factory ကိုထည့်ပေးလိုက်ပြီးရင်တော့ကျွန်တော်ဒီကောင်ကို TX ကိုပြန်ပေးလိုက်ကျွန်တော်တို့ Java နဲ့ပဲရေးကျွန်တော်တို့ဒီ XML configuration နဲ့ပဲရေးကျွန်တော်တို့ create လုပ်ရမယ့် bean တွေကတော့data source ကို create လုပ်ဖို့လိုတယ်local entity manager factory bean ဆို create လုပ်ဖို့လိုတယ်ပြီးရင် transaction manager တခုကိုကျွန်တော် create လုပ်ဖို့လိုတယ်ဒါမှသာကျွန်တော်တို့ရဲ့ဒီ
Spring ပတ်ဝန်းကျင်မှာJPA ကိုအသုံးပြုနိုင်မှာဖြစ်တယ်ပေါ့နော်ဒီမှာကျွန်တော် transition ဒီထဲမှာပါတယ်transition ဒီလိုမျိုးဒီ annotation driven ဆိုတဲ့နေရာကိုကျွန်တော်ပြန်ပြီးသတ်မှတ်ပေးဖို့လိုပါသေးတယ်အကောင်ကတော့ဒီမှာ ENABLE transition management enable transition management ဆိုကျွန်တော်ပေးလိုက်ပေါ့နော်ဒါမှလည်းသူက transition တွေကို annotation နဲ့အသုံးပြုလို့ရမှာဖြစ်တယ် Okay ကျွန်တော်တို့ဒီ Spring ကိုရေးမယ်ဆိုလို့ရှိရင်Java နဲ့ရေးတတ်ရင်လည်းရပါတယ်နှစ်မျိုးစလုံးရေးကြတော့မလို့ပါဗျာ XML နဲ့ရေးတတ်လည်းရတယ်Java နဲ့ရေးတတ်လို့လည်းလိုတယ်ပေါ့နော်တမျိုးရေးရင်ရပါတယ်ပေါ့နော်ဘာလို့လဲကျွန်တော်တို့ကိုရေးနေတဲ့ project က XML နဲ့ရေးမှာလား Java နဲ့ရေးမလဲဆိုတာကျွန်တော်တို့မသိနိုင်ဘူးပေါ့နော်ကိုရောက်နေတဲ့ project ပုံမှန်ပူတည်ပြီးတော့ Java နဲ့ဆိုလည်းရေးတတ်အောင်ပေါ့နော် XML နဲ့ဆိုလည်းရေးတတ်အောင် Spring Boot ဆိုသုံးမယ်ဆိုလည်းရေးတတ်အောင်အမျိုးမျိုးကိုတော့ကျွန်တော်တို့ပြင်ဆင်ထားဖို့လိုအပ်ပါတယ်ပေါ့နော် Okay ဒါဖြင့်ကျွန်တော်တို့ဒီ test ကိုပြန်သုံးကြည့်အောင်ဒီထဲမှာပေါ့နော်ကျွန်တော်တို့ဒီစောစောလုံးကရေးထားတဲ့ test ကိုပဲပြန် run ပြန်စမ်းပြီးပြန်ရေးကြည့်ကြအောင်ဗျcustomer test ဒီကောင်ပဲရှိတယ်ပေါ့နော်သူကျွန်တော်သုံးမယ်ပေါ့ဒီ context ကျတော့မှကျွန်တော်ပြန်ပြင်လိုက်မယ်ဗျဒီ context ကျတော့ကျွန်တော်ဒါ XML ကိုသုံးတဲ့ context ပါ new ဆိုပြီးတော့မှ ANNO annotation plus CRASS ဟိုနေဦးဗျ annotation သူ့ရဲ့ class နာမည်ကဘယ်ကောင်သုံးတာလဲဆိုတော့ Spring ရဲ့ကျွန်တော်ဒီ class ကိုသုံးပေးရမှာဗျ annotation config application context ဆိုတော့ကျွန်တော်သုံးပေးရမှာ annotation config application context သူ့ထဲမှာကျွန်တော်စောစောကသုံးနေတဲ့ application config ဒီ class ပေါ့နော်ကျွန်တော်ရေးခဲ့တဲ့ class ကိုတော့ထည့်ပေးရမှာဖြစ်တယ်ဒါဆိုလို့ရှိရင်တော့သူကဒီ annotation configuration ဒီ Java based configuration ကိုဖတ်ပြီးတော့ဒီ Spring container ကိုတိစောက်ပေးမှာဖြစ်တယ်ပေါ့နော် Okay ဒါဖြင့်ကျွန်တော်ဒီကောင်ကို run ကြည့်လိုက်ကြအောင်ပေါ့နော်ဒီ test ကို run ကြည့်မယ်မှန်တယ်ဆိုလို့ရှိရင်တော့ဒီ configuration တွေရေးတာမှန်တယ်ဆိုတော့ကျွန်တော်တို့ application အပြဿနာမရှိတော့ပါဘူးပေါ့နော် Okay ဒီမှာ Spring ORM ကိုခေါ်သွားပြီပေါ့နော်အော် Java ကို create လုပ်တဲ့ test ကိုလည်း run သွားတယ်ပေါ့နော်test ကိုကုန်တော့ဒီမှာ run ပြီးသွားပါပြီပေါ့နော်အားလုံးစိမ့်သွားတယ်ဆိုတာကိုကျွန်တော်သိပါလိမ့်မယ်ပေါ့နော်Java နဲ့ပဲရေးရေး XML နဲ့ပဲ configuration ကိုရေးရေးကျွန်တော်တို့ဘာလို့ create လုပ်ပြီးတော့မှ data source ကို create လုပ်ပေးရမယ် local container entity manager factory bin ဆိုတဲ့ entity manager factory bin လေးကိုတိစောက်ပေးရမယ်ပြီး transition manager လေးကိုကျွန်တော်ပြန်ပြီးတိစောက်ပေးရမယ်ဒီသုံးခုစလုံးကိုကျွန်တော်တို့ဒီ bin သုံးခုစလုံးကိုကျွန်တော်တို့က XML နဲ့ရော XML နဲ့ဆိုလို့ရှိရင်ကျွန်တော်ဒီ bin တွေကိုပဲ data source ကို create လုပ်တယ် entity manager factory bin တွေကို create လုပ်တယ် transition manager လေးကို create လုပ်တယ် component တွေရဲ့ scan လုပ်မယ့်နေရာပဲတမ်းမှလေးဆိုတော့ကျွန်တော်ပြောပြတယ်ပြီးတော့ annotation driven ကိုသုံးမယ်ဆိုတဲ့အကြောင်းကို transition annotation driven ကိုသုံးမယ်ဆိုတဲ့အကြောင်းပြောပြဖို့လိုတယ်ပေါ့နော် Java configuration တွေမှာဆိုလည်းအဲ့ဒါတွေရေးရတာပါပဲပေါ့နော်ဒီကောင်တော့ component scan တွေကိုရေးထားတာပါဒါက transition မှာ annotation driven ကိုသုံးမယ်ဆိုတာပြောပြတာပါပြီးရင်ဒီကောင်ကတော့ data source ကို create လုပ်နေတယ် local container manager factory bin ဆိုတာ EMF ကို create လုပ်တယ်နောက်ဆုံးကျတော့ transition manager ကို create လုပ်တယ်ကျွန်တော်တို့ဘာလို့လဲအတူတူပြောနေတာပဲဖြစ်ပါတယ်ပေါ့နော် Okay ဒီနေ့ကတော့ကျွန်တော်တို့Spring application ကိုကျွန်တော်တို့ Java နဲ့ဘယ်လို configuration လုပ်မလဲဆိုတဲ့ဘိုင်းကိုကျွန်တော်လက်တွေ့ရေးပြခဲ့တာဖြစ်ပါတယ်ပေါ့နော်နောက်တစ်ခေါက်ကြာလို့ရှင်တော့ဗျာကျွန်တော် Spring Data JPA ဘက်ကိုကျွန်တော်ဝင်ပါမယ်အခုကျွန်တော်တို့ repository ကိုကိုယ့်အကူရေးနေရတယ်ပေါ့နော်Spring Data ဆိုတဲ့ project ကနေပြီးတော့repository ကိုအလွယ်တကူရေးသားနိုင်အောင်သူတို့ကြိုပြီးပြင်ဆင်ထားပါတယ်အဲ့ဒီ feature တွေကိုသုံးပြီးရေးမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဘယ် entity အတွက်ကိုမဆိုကျွန်တော် repository က interface တွေတခုရေးလိုက်ရုံနဲ့ကျွန်တော်တို့ total CRUD operation တွေအပြင်တခြားအဆင်ပြေတဲ့ method တွေကိုလည်းအသစ်ထပ်တိုးပြီးတော့သုံးပြနိုင်ပါလိမ့်မယ်အဲ့ဒီအကြောင်းကိုကျွန်တော်တို့ကနောက်တစ်ခေါက်ကြာလို့ရှိရင်ကျွန်တော်စပြီးလေ့လာကြည့်ကြအောင်ဒီနေ့ကတော့လောက်ပါတော့ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်GDC ကမင်းလွင်ဖြစ်ပါတယ်